ဆောင်ဘုကိုညညာ
ပြန်ပြရရွမတ်ပူဇော်ပြီးတရားဝဲစလိုက်ကြရအောင်ဘုရားမြတ်ဗျာဧသာမြကုဧကုတဝါဧဝါစနဝါဧကုမြာနိသုံးပါးအစမယမူလာဝတ္တဝါနိကာလသုံးပါးခြေရမစေဤစေတွေကိုအိုက်ဝဲကျမဤစေအပ်၏စေချမ်းသာလူတိုင်းမိဟောကြားလည်းနံတော်တရားဓမ္မများကိုအာယုဒဝါစိတ်မသွာပေဆက်လက်နိုင်မတန်းနိုင်ကြပါပြီအာလုံးရောရပေါင်းသူတော်ကောင်းတို့ရောရိုးစိတ်နဲ့နေထိုင်တဲ့မနုဿဂတိဒေဝဂတိမိရိယဂတိတိရစ္ဆာနာဂတိပေဒဂတိဆိုတဲ့ဂတိ၅မျိုးဘဝမှာပြောမယ်ဆိုရင်30တဘုံဆိုတဲ့သူတ္တမဂါတ္တဝအနန္တဟာဘဝခန္ဓာယပြီးတော့လူဖြစ်တော့လူခန္ဓာနတ်ဖြစ်တော့နတ်ခန္ဓာမြမဖြစ်တော့မြမခန္ဓာအပေလေးပါးချက်ပြီးတော့လည်းငရေတိစ္ဆာပြစ်တာသူတွေဆိုတဲ့ခန္ဓာမျိုးစုံရပြီးတော့ခေါင်းအမျိုးမျိုးပြောင်းပြီးတော့ခြင်းလေခဲ့တဲ့ဘဝတွေကအနည်းလားအများကြီးလားအများကြီးပါဗျာဒီတော့ခင်ဗျားဝါလို့သဲဆုံးတော့ဒါအရာအဆူဆုံးပွင့်မယ်ပွင့်ရတော့လည်းပဲအဲဒီတော့လို့ဆင်းတော့ဒီခန္ဓာဝိညာဉ်ထံပြီးတော့ဘဝတန်တရာမှာဦးလိုက်နားလိုက်သိလိုက်နဲ့ကျင်လေခဲ့တဲ့ဘဝတွေကလည်းအနည်းလားအများကြီးလားအများကြီးပါဗျာအဲဒီမှာတကမိတို့ကုသိုလ်ကံလေးကချီးမြှောက်လိုက်တော့အဲဒီဘက်ကမနုဿဂတိဆိုတဲ့လူဘဝလူခန္ဓာရတယ်အဲဒီမှာတကဒီတဲ့ကုသိုလ်စွန့်ရည်များလာပြီဆိုတဲ့ခံကြတော့ဒီဝဂတိဆိုတဲ့နတ်ခန္ဓာလည်းပြန်ရတယ်။အဲနောက်တစ်ခါသမ္မာပဏ္ဍိကချီးမြှောက်လိုက်တော့မြမခန္ဓာရတယ်။အဲခန္ဓာမှန်သမျှကတော့သတော်ောင်းလေဘယ်ဝဘယ်ခန္ဓာရရသစ္စာနဲ့ပြောတဲ့အခါကျတော့ဒုက္ခသစ္စာဘာသစ္စာလဲဒုက္ခသစ္စာပါဗျာ။အဲဒီတော့တစ်ခါတစ်ခါကျတော့မိမိတို့မသိသိလေးအောင်မိုင်းမခဲ့တဲ့ကြောင့်တွေ့ခဲ့တဲ့လေးအောင်ဘဝသန္တရာမှာအမှုသူပါရင်းနဲ့ချိန်ကိုလိုက်တော့အဲဒီကနေကငရဲကောင်ကြီးသွားဖြည့်ရတယ်။တပါးတကဒုလိစ္ဆန်ကောင်ကြီးသွားပြီးတော့ဖြည့်ရတယ်။ဒါရရောတိတ္တခန္ဓာကြီးစမ်းလို့ရတယ်။တပါးတကနိစ္စံညခံအတုရကေခန္ဓာကြီးဟာဘဝတန်တရာမှာရှင်လင်ခဲ့တဲ့ဘဝတွေကိုပြန်ကြည့်မယ်ဆိုရင်လို့ဆိုတော့ယမိုက်မှာသုဒ္ဓဝတ္တဘုမယာလို့ဆိုပြီးတော့သုဒ္ဓဝတ္တငါဘုပေါ့။အဲပြောလို့တော့30တဘုံမှာအဲ့ဒီမှာအဝိယအတ္တပါသုဒ္ဓတာသုဒ္ဓတိအဂနိထာဆိုရဲဒီလိုသုဒ္ဓဝတ္တငါးပုံကိုကျင်တာကျင်တဲ့နေရာဌာနကျင်တဲ့ပုံဌာနမှာသူတော်ကောင်းတို့ဆင်းလို့ပါမရောက်ဘူးတဲ့နေရာဒေတာမဖြစ်ဘူးတဲ့နေရာဒေတာမကြုံဘူးတဲ့ခန္ဓာရဲ့လို့မရှိဘူးဒီလိုဒီခန္ဓာဝိထံပြီးတော့တန်တရာမှာကျင်နေတဲ့ဘဝတွေကလည်းလာအများကြီးလာများပါဗျာဒါကြောင့်ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကတော့16ရက်တလ60တခုနှစ်မှာအာတဝဝိယချွေယံဆိုတဲ့တရားထဲမှာဒီတော့တရားကျေဥလာဘူးလို့တဲ့ခမည်းတော်ကိုယ့်ဘဝကိုကိုမြင်အောင်ကြည့်ပြတဲ့တန်ត្រာစစက်မှာခမည်းတော်အလောင်းထမ်းပြီးရွာစင်လှည့်ခဲ့ရတယ်ပြောပါရဲ့အလောင်းထမ်းပြီးရွာစင်လှည့်ခဲ့ရတယ်ဒါတော့ရဲ့လာဘဝတိုင်းမှာဘဝတိုင်းမှာပဲခြေနေလားခြေနေလားခြေနေပါဗျာခမည်းလားကိုယ်တိုင်းလားကိုယ်တိုင်းပါအဲ့ဘုရားရှင်လည်းခဲ့တဲ့ဘုရားတွေလည်းအနေလားအများကြီးလားအများကြီးပါဗျာအဲဒီတော့ခင်ဗျားတို့ခန္ဓာရလေခင်ဗျားလည်းရတဲ့ခန္ဓာဘုရားရှင်တော်ရဲ့လိုတော်ချက်နဲ့လည်းနာကျေးဇူးတော်ရှင်ဘုရားတော်ဘုရားကြီးကတော့17ရက်8လ60တိကျတော့ဆရာဘုရားကြီးကဗာပြန်ပြောလဲဆိုရင်ဒါကြုံလောက်လို့ဘုရားခင်ဗျားတို့ဟိုရရဘုရားကြုံရဘုရားဖြစ်ရဘုရားမှာအဲခင်ဗျားတို့ကိလေသာမျိုးလုံးနဲ့ကြီးနေဆိုရင်တော့ဒုခန္ဓာနဲ့လက်ခန္ဓာကောင်းပါဗျာတဲ့ကိလေသာမျိုးလုံးနဲ့ချိန်ခဲ့ဆိုရင်နတ်ခန္ဓာနဲ့ဟိုမြမခန္ဓာကကောင်းတယ်လို့ကိလေသာမျိုးလုံးနဲ့ကြည့်ရဆိုရင်တော့ဟိုကောင်းကောင်းနေတော့ဗျာတဲ့ဒါပေမဲ့လည်းပဲခင်ဗျားတို့
ဘဝတန္တရာမှာခန္ဓာရှားလေသမ ्या ကတော့ခင်ဗျားတို့ဝိသိဉ္ဇရာဘာသိဉ္ဇဝိသိဉ္ဇရာပါဗျာ။ဒါတော့ဝိသရဝိက17ရက်ရှိလား60တခုနဲ့မှနေတော့ဝိသုံးမလေပုံတရားတော့ပြောပါလေ။ဝိသုံးမလေပုံတရားတော့ပါဗျာ။အဲဒီတော့ဝိသုံးမလေပုံဆိုတာတော်တော်အောင်ဆုံးဝိသိဉ္ဇနဲ့ခန္ဓာဝိညာဉ်ထမ်းပြီးတော့အဲဒီကတည်းကလူ့ဘဝလူခန္ဓာမှာလူရဲ့ဝိဒုက္ခတွေခံရတာအနဘိတော့နဲ့ဒုက္ခပြမာပြတော့ပြမာဒုက္ခဒါကအပေလေးပါးချက်ပြန်တော့လေအပေလေးပါးဒုက္ခကြီးဝသိင်းပြီးတော့တန်ဇရာမှာကျင့်လေခဲ့တဲ့ဘဝတွေကအ ਨੇ ကအများကြီးပါအများကြီးပါဗျာဒါကြောင့်ဝဲဝဲဆိုရဲ့အဓိပ္ပာယ်ကတော့လုံးချင်းလဲချင်းဝိုင်းချင်းလို့တိပ္ပယ်ရဒါဝဲရဲ့အဓိပ္ပာယ်တိုင်းပေါ့ဗျာနော်အဲဝဲဆိုတာကလုံးချင်းလဲချင်းဝိုင်းချင်းဒါပဲတနန်းစင်မှာဆရာတော်များကဟေးဝဲဆိုတာလုံးလဲလိုက်နေတယ်ဟေးဝိစရာဝိုင်းလေလုံးလေပါဗျာဝိစရာဝိုင်းလေလုံးလေပါဗျာအဲ့ဒါသူ့ရဲ့တရားတိပ္ပယ်ကတော့လုံးချင်းလဲချင်းဝိုင်းချင်းကိုတိပ္ပယ်ရတယ်နော်အဲ့တော့လုံးနေတယ်လဲနေတယ်ဝိုင်းနေတယ်ဆိုတာအစရှာလို့မရတော့ဘူးဘဝသန္တရာမှာဒီလိုနဲ့ပဲလဲခဲ့တဲ့ဘဝတွေကအနယ်လာအများကြီးလားအများကြီးပါအဲ့ဒါကိုဦးဇလို့စာလို့သုံးတော့ဝိပါကဘို့ပြောပါလေဝိပါကဘို့ကဲလူခန္ဓာရရင်လည်းဘာဝတ်တယ်ဝိပါကဘုရားရဟန္တာရရင်လေဝိပါကဘုရားဓမ္မခန္ဓာရရင်လေဝိပါကဘုရားပယ်လီပါကြရင်လေဝိပါကဘုရားဟောဝိသေနဲ့ဘောလေကနေလာအများကြီးပါအများကြီးပါဘုရားလာကိုယ်တိုင်လားကိုယ်တိုင်ပါဘုရားခန္ဓာရလူများဝိဒုက္ခကကင်းရလားကင်းပါဘုရားခန္ဓာရလူများဒုက္ခကကင်းရလားကင်းပါဘုရားအဲဒါကြောင့်မလို့ဆိုတော့ဒုက္ခလာကိုမိမိဆိုတော့ကျေးဇူးတော်ရှင်ဆရာတော်ဘုရားကအဲရှိပိုင်းရက်ဒီမှာအစိလကတ္တဝါယံဒီပြီးတော့ဘုရားရှင်ဘုရောမကြီးဖြင်းခဲ့တဲ့ဒုက္ခ၆ချက်တရားထဲမှာလည်းဆရာတော်ကလည်းဟောခဲ့တာလေနော်အဲ့တော့ဒုက္ခမိမိပြုလို့မိမိရတာလားဒုက္ခသူတော်ကပြုလို့မိမိရတာလားဒုက္ခမိမိသူတော်ကနှုတ်သာပြုရလားသူ့အလိုလိုဖြစ်ဒုက္ခကသူ့အလိုလိုဖြစ်တာလားအဲ့တော့ဘုမောင်ကတဲ့ဒုက္ခကအကြောင်းနဲ့အကျိုးပါပဲအဲ့ဒါဆိုရင်ဒုက္ခမရှိဘူးလားဆိုတော့ဒုက္ခရှိတယ်တဲ့ဒုက္ခမသိဘူးလားဒုက္ခသိလို့တရားဖြစ်တယ်ဘုရားရှင်ဘုရောမြကြီးဘုရောတိုင်းဝမှာအေးရှင်သားတို့ယေဒုက္ခကိုသိအောင်လို့တဲ့။နောက်နေမိတိကပရိယာယသုံးကြတော့သစ္စာ၄ချက်ထဲမှာအတိခတ်ဆုံးကတော့ဒုက္ခသစ္စာ။အတိခတ်ဆုံးကဘာလဲ။ဒုက္ခသစ္စာပါဗျာ။အဲသစ္စာ၄ချက်သဘောနဲ့ထဲမှာရောဟောအတိခတ်ဆုံးကဘာလဲဆိုရင်ဒုက္ခသစ္စာ။ဘာသစ္စာလဲ။ဒုက္ခသစ္စာ။အဲဒါဆိုရင်သူတော်လို့ဆုံးကဝိဒုက္ခမှာလွတ်ချင်တယ်ဆိုရင်ဒီဒုက္ခကိုသိအောင်လို့မလုပ်ဘူးလား။မလုပ်ပါဘူး။ဘယ်သိအောင်လုပ်ဖို့လို့ဆိုဒီဝဲဘယ်ကလာတယ်ဆိုတာလဲအကြောင်းကျိုးစဉ်းကျင်တော့မလုပ်လား။မလုပ်ပါဘူး။အကြောင်းတရားကိုကြည့်ရတော့ကိလေသာဝင်တဲ့ဓမ္မကိုပြောပါလေ။ကိလေသာဝင်တဲ့ဓမ္မကိုပါ။အဲကိလေသာဝင်မှာဆိုရင်သစ္စာ၄ပါးကိုမသိတာကဝိညာဉ်။ဘုံဘဝကိုနှစ်သက်တာကဉာဏ်။ဘုရားမြင်အောင်ဆွဲလန့်တာကဥပါဒဏ်။အဝိဇ္ဇာတဏှာဥမာဒါဝေကိလေသာဘောပြောပါလေကိလေသာဘောပါဗျာကိလေသာဆိုတာညင်ွဲချောင်းကိလေသာတော့ဘာလဲညင်ွဲချောင်းပါဗျာကိလေသာဆိုတာဘာလဲညင်ွဲချောင်းပါဗျာဝိဇ္ဇာကလုံးလေလိုက်နေတာဝိဇ္ဇာဘာလဲလုံးလေလိုက်နေတာရှိကကိလေသာဝင်ရှိမှတော့နောက်ကကမ္မဝတ်မလာဘူးလားဘယ်ကမ္မဝတ်ကသင်္ခါရနဲ့ကမ္မဘဝပြောပါရဲ့သင်္ခါရနဲ့ကမ္မဘဝဒါကြောင့်ဦးဇင်းတို့ပြိဿသုံးဘက်များဆိုရင်တိကွက်ကသင်္ခါရပဲပြောတော့ပစ္စုပ္ပန်မှာအဲကြည့်လိုက်တဲ့အခါကျတော့ဦးဇင်းတို့သုံးဘက်မှာကျတော့ကမ္မဘဝအဲ့တော့ကမ္မဘဝပြောပါရဲ့ကမ္မဘဝကမ္မဆိုတာကအလုံးကမ္မဆိုပါရဲ့အလုံးပါဗျာဘာလုံးလဲပြီးတော့ညင်ွဲကြောင်အလုံးပြောပါရဲ့ညင်ွဲကြောင်အလုံးဝိစရာကလုံးလေလိုက်နေတာဝိစရာပဲလေလုံးလေလိုက်နေတာအကြောင်းကျိုးလေးခွဲလိုက်တော့ကိလေသာနဲ့ကမ္မဝကအကြောင်းတရားရလာတဲ့ဥပကဝကဆိုတရားအကြောင်းသည်ပရိစ္ဆာကျိုးသည်ဘုရားအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာကဲသူတရားဥပကဝကဘာသစ္စာဘုရားသစ္စာလူလူရရတာအကြောင်းတရားတော့ဘာဖြစ်ရလဲသစ္စာနဲ့ပြောတော့ကိလေသာဝင်တဲ့ကမ္မဝကသမုဒိယသစ္စာပြောပါရဲ့သမုဒိယသစ္စာသမုဒိယသစ္စာဘောရင်ဘာသစ္စာရလဲဘာသစ္စာရလဲသစ္စာနဲ့ပြောတော့သမုဒိယသစ္စာဘောရင်ဘာသစ္စာရလဲဘာသစ္စာရလဲအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါအ
ဲခမရတို့ဗျာတဲ့သစ္စာရဲ့ခန္ဓာရဲ့ပရိစ္ဆာသမုပ္ပါယေကတခြားစီမမှတ်လိုက်ပါနဲ့အတူတူပါပဲဗျာအဲဒီသစ္စာတရားဆိုတာလေခန္ဓာအကြောင်းပရိစ္ဆာသမုပ္ပါယေတရားဆိုတာလေခန္ဓာအကြောင်းအဲဒါကြောင့်မလို့သတော်အောင်လို့ဆိုလို့ဒီဘက်ကသစ္စာရဲ့ပရိစ္ဆာသမုပ္ပါယေနော်ခန္ဓာရဲ့ဆိုတာအတူတူပါပဲဗျာခန္ဓာကြောင့်သိရတယ်နိဗ္ဗာန်ရောက်ပါပဲအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်နဲ့နာရီဝတ်တတ်ပြီကရာဝတ္ထုကျင်ပါနိဗ္ဗာန်ကိုလိုချင်ပါလေနိဗ္ဗာန်ကိုရချင်ပါလေဆိုရင်ခန္ဓာမှတပါချမ်းမရှာပါဘူးအဲဒါကြောင့်သတော်အောင်လို့ဆိုလို့ကခန္ဓာကြောင့်သိရတယ်လေနိဗ္ဗာန်ရောက်တာပါသစ္စာသိရတယ်လေနိဗ္ဗာန်ရောက်တာပါပရိစ္ဆာသမုပ္ပါဒ်ကိုအကြောင်းကြောင့်နေမှာသိသိပြီးတော့ပိုင်ပိုင်နဲ့နဲ့သိရတယ်လေနိဗ္ဗာန်ရောက်တာပါလေဒါကြောင့်ဒီနေရာမှာပရိစ္ဆာသုံးပါးရဲ့ခန္ဓာရဲ့သစ္စာတရားရဲ့ကတခြားစီပဲလားအတူတူပဲလားအတူတူပါပဲဗျာ။ဒါပရိစ္ဆာသုံးပါးဆိုတာလေသူများကြောင့်လားကိုယ်ကြောင့်လား။ကိုယ်ကြောင့်ပါ။ကိုယ်ဆိုတာဇာလခန္ဓာ။ခန္ဓာပါဗျာ။ဒါသစ္စာတရားဆိုတာလေသူများကြောင့်လားကိုယ်ကြောင့်လား။ကိုယ်ကြောင့်ပါ။ကိုယ်ဆိုတာဇာလခန္ဓာ။ခန္ဓာပါ။ဒါလက်ရှိခန္ဓာဘာသစ္စာ။ဘာသစ္စာ။ဝိညာဉ်တော့ဘာဝိညာဉ်။ဝိပါကဝ။ပြောပါလေ။ဝိပါကဝ။ဝိပါကဆိုတာအကျိုးပေး။ဝစ်ဆိုတာကလုံးနဲ့နိုင်တယ်။ဒါနောက်တဲ့အိဗယ်လေးတူလဲရအောင်ဝစ်ဆိုတာကခံရတယ်။ဝစ်ဆိုတာဘာလဲ?ခံရတာပါဗျာ။ပေါင်းလိုက်တော့ဝိပါကဝပြောပါလိုက်လေ။ဝိပါကဝ။အဲ့ဒီပြန်ပြောမယ်နော်။ဝိပါကဆိုတာကအကျိုးပေး။ဝစ်ဆိုတာကခံရတာ။ဘာလို့ခံရတာလဲဆိုရင်သူတော်ကဒီခန္ဓာဝိညာဉ်ထမ်းပြီးတော့အိုခြင်းဒုက္ခ၊နာခြင်းဒုက္ခ၊သိခြင်းဒုက္ခဒီတော့သာဘုသူကိုဆွေးဖို့မြို့ကိုရောက်မှုဝဲဖို့အပူမျိုးစုံဒုက္ခမျိုးစုံခံနေရတဲ့ဆိုတာသူများကကိုယ်တိုင်လားကိုယ်တိုင်ပါဗျာဒုက္ခသာဒုက္ခသစ္စာယိဒုက္ခသာဒုက္ခသစ္စာယိသန္တာပရောကိလေသာမိဒုက္ခမိတို့ဤညီညီတောက်ပြောင်အမြဲလောင်ခံနေရတဲ့နဲ့သဘောတည်း၎င်းဒီတော့ကိလေသာမိတွေကလည်းလောင်ဒုက္ခမိတွေကလည်းဝမ်းရံပြီးတော့လောင်နေလိုက်တာများတည့်ရတဲ့လားနေတိုင်းလားနေတိုင်းပါဗျာသူများကကိုယ်တိုင်လားကိုယ်တိုင်ပါဘောရတဲ့လားဘောရတဲ့လားဘောရတယ်ပါအချင်းလားချင်းရင်လားချင်းရင်ပါအချင်းရင်လောင်ကျွမ်းခံရတဲ့ဘောရတယ်လားသူများလားကိုယ်တိုင်လားကိုယ်တိုင်ပါဘာဝဲ့တင်လားဝိပါကဘောတင်ပြီပြောပါလေဝိပါကဘောတင်ပါတယ်အဲဘာကြောင့်တင်ရတာလဲဆိုရင်ကိလေသာကင်းရောက်နေလို့ပြာကင်းရောက်နေကိလေသာကင်းရောက်နေလို့ပါအဲတော့ပဲဦးဇင်းကကိလေသာကင်းရောက်ခြင်းကသတော်အောင်ဦးဇင်းရဲ့တန်ပါဟိုအနုတ္တယကိလေသာဆိုတော့ဝမ်းထဲမှာကင်းနေတာပေါ့နော်အဲ့တော့ဒီဘက်ကဥစဉ်တော့ပရိယုခန္ဓာကိလေသာဆိုတာတတော်အောင်ဥစဉ်လို့ရတဲ့တန်ပါအဲပြောမယ်ဆိုရင်တော့အဲဒီဘက်ကတတော်အောင်ဟိုလွန်ကျူးတော့ထကြွလာမယ်ကိလေသာပရိယုခန္ဓာအဲထကြွမယ်ကိလေသာလည်းရှိတယ်အဲနောက်တော့ဝိတိကမကိလေသာဆိုတာဒီဘက်ကဥစဉ်တော့အဲတတော်အောင်လွန်ကျူးတော့အဲထကြွပြီဆိုရင်လွန်ကျူးတော့အဲ့ဒီကိလေသာတွေကမိမိရဲ့တန်ပါဝမ်းနဲ့မှကိန်းနေတယ်ဒီကိလေသာကိန်းနေမှာတော့အဲ့ဒီပုဂ္ဂိုလ်ကအဲပြောမယ်ဆိုရင်တော့တတော်အောင်မြုံမီးရဲ့တောက်မီးရဲ့ကုဆတ်မီးပြည်တာသုံးမျိုးရှိတယ်နော်မြုံမီးဆိုတော့ဝမ်းထဲမှာကိန်းနေတယ်အဲ့တော့မြုံမီးရဲ့ဆိုတော့အဲ့တော့လူတရားပြည်တာလို့သုံးတယ်အဲဒီဘက်ကတောက်မီးဆိုတာကအဲပရိယုဌာနာပြည်တာပရိယုဌာနာပြည်တာတောက်မီးနေနောက်ကရောကုဆတ်တဲ့မီးဆိုတော့ဝိတိတ်ကမပြည်တာဒါတော့ဒီကိလေသာတရားတွေကိုတော်တော်ကပယ်ခြင်းတယ်ဆိုရင်တော့အဲတော်တော်မက်ခင်အလုံးများများလုံးပြောပါရဲ့လေ။မင်းရဲ့အလုံးမြတ်တော်။အဲဒါဘယ်ကျေးဇူးလို့ရှင်စဉ်းစားဆရာကဘာကြီးကတော့မိချစ်ဆံကဥမာပေးထားတယ်။ဒီတော့ဒီမိချစ်ဆံသူ့လိုထားရင်ဘာမှဖြစ်သူ။ဒီမှာတောက်တဲ့တတိတော်ရှိတယ်။ဒီတော့တောက်တဲ့တတိရှိတဲ့ခါဒီဘက်မှာမနုတရားတောက်တဲ့သဘောတရားတွေရှိတယ်။အဲ့ဒါပဲအကြောင်းအရာတခုနဲ့တိုက်ဆံလိုက်ပြီးဆိုတဲ့ခါလေတော့အဲဒီဘက်ကထကြွလာတယ်။အဲနောက်တော့တဲ့တဲ့တစ်ဆင့်ဘက်ကပူးဆက်လာတယ်ဆိုတာကတော့တစ်ဆင့်နဲ့ဆင့်ကိလေသာကပွားလာတယ်။အဲ့ဒါကြောင့်အဲ့ဒီကိလေသာတွေကိုပွားခြင်းမျိုးဆိုရင်တော့သူတော်ကောင်းလို့ဆိုတော့ကမိတ်အင်းနဲ့ဆေးရတာ။ဘာနဲ့ဆေးရမလဲ။မိတ်အင်းနဲ့ဆေးရပါဘူး။မဆေးသမီးကကလပ်ပဲလုံးမှာတော့သူတော်ကောင်းတွေဝတ်ထဲမှာလဲဖို့အဆုံးသတ်နိုင်တဲ့အကြောင်းရှိပါမလား။ရှိပါဘူးဗျာ။အာဝိသင်။ဝိပါကဝိသင်။ပြောပါလေ။ဝိပါကဝိသင်။ဒါတက်နေတဲ့ခန္ဓာကိုယ်ကြီးကသူတော်ကောင်းမိတွေကလည်းဝါယံပြီးတော့လောင်ထားလိုက်တယ်ဗျာ။ဟိုတခြင်းနဲ့လားခြင်းနဲ့လား။ခြင်းနဲ့ပါဗျာ။အဲမိဒီကလောင်လိုက်တဲ့သရောလုံးစုံကိလေသာမိကလည်းလောင်တယ်ဒုက္ခမိကလည်းလောင်တယ်အဲနောက်တစ်ခါအကျိုးဆက်မိကလည်းလောင်နေတယ်အဲတော့ကိလေသာမိဆိုတာသရောလုံးစုံရဲ့တဏ္ဍမှာဒီတော့ဒီခန္ဓာကိုယ်ဝတ်သိတဲ့ခန္ဓာကြီးလောဘမိကလည်းလောင်ဒေါသမိကလည်းလောင်မောဟမိကလည်းလောင်မိကပါလေလောဘမိ
โทสะหิโมหะหิပြောไปเลยโลภะหิโทสะหิโมหะหิเอเรยองติสสานะ26เจดุขะติสสานะตันตาปะทะเนาะบาပြောเลยซินดุขะสาดุขะติสสายิဒုက္ခသာဒုက္ခသစ္စာယေတန္တပတောကိလေသာမိဒုက္ခံမိတို့ဤညီညီတောင်းပြောအမြဲလောင်ခံရတဲ့တဘောတိလကောင်ကဲလောဘမိကလောင်လိုက်တော့တတော်လို့ဒုစရဏမမအလုံးမရှာရဘူးလားအဲရှာရဖို့ရလို့ရရှာရလုံးရကံရတာအဲ့ဒါလောဘမိလောင်နေတာဘာမိလောင်လဲလောဘမိလောင်ကဲမင်းကလေအဲ့ရတာမျက်နှာတဲ့အဲထားဝဲသွားတယ်ဈေးသွားတယ်စိုက်တယ်မိတို့ရောင်းရဝဲတာသွားရတယ်အရှာရောက်ပြန်တယ်လိုအပ်ရှာတယ်ရုံရခံရတယ်နေတိုင်းဒီလောက်ကြီးရှာဝင်လို့ရှာရုံကန်ရောက်ပြီးနိုင်စီးနိုင်တယ်ရှိရလားရှိပါဘူးဗျာဘူးချုပ်လို့ချိန်တယ်လို့လားအိတ်လိုက်တယ်လောဘမိကအလောင်ရဲ့ရလားမရပါဘူးဒီထဲမှာဂိမ်းပြောပါဗျတဲ့ဂိမ်းခဏတည်းအဲခဏတည်းဝမ်းထဲမှာသူကဂိမ်းနေတာနော်ဟာသူတရားဆိုရင်ဒီမိကဂိမ်းရောလောဘမိကဂိမ်းနေဟဲဂိမ်းနေတဲ့ခါကျတော့မြုံပြီးဆိုတော့ဟာငါသွားပြီးတော့ရှာအောင်ပါတဲ့ခါတောက်လာတယ်ဟဲအဲ့ဒါတောက်ပြီးတော့တဏှာဥပါဒံကန်ထပ်ပြီးတော့ဘုရားဆက်လိုက်တော့ဒါကုသမီခံနေလာလိုက်ရတဲ့နေ့စဉ်မနာနိုင်ဘူးလောဘမီလောင်ခံနေရတာသူများလားကိုယ်တိုင်လားကိုယ်တိုင်ပါဘုရားဘာဝတ်တဲ့ဝိပါကဝတ်တဲ့ပြောရရင်ဝိပါကဝတ်တဲ့အဲတော့လောဘမီကလောင်ပြီးတော့တတော်လုံးစဉ်တော့ကိုယ့်အိမ်မှာအေးစိစိမထိုင်ရဘူးပြတ်နော်ဆရာရောက်ကိုရတို့ရဆရာရုံရခင်ရတို့ရဆရာအာသွားရလာရနေတိုင်းလှုပ်ရှားရုံးကန်နေရတာတတော်ကြီးအဲဒါကြောင့်မလို့တတော်လို့ဆိုတော့ဒီတိုင်းနေတိုင်းသွားလာလှုပ်ရှားနေတရားရဲ့တတိလားလောဘရဲ့တတိလားလောဘရဲ့တတိလားအဲဒါကအတိတော်တဏှာတော်လူရည်ရဲ့တဏှာရဲ့ချင်းကျုံကုလိုစင်ကဖြစ်ကုန်ကြပြီဓာတပါလာရဲ့လို့ကိုရောရမင်းကြီးလာမေးတယ်ကိုရောရမင်းကြီးလာပြီးတော့ရှောက်တာအရှင်မရတဲ့ဟိုရှင်မရအတ္တကနေရွယ်ရွယ်ရှိသေးတယ်ဘာလဲဘာကြောင့်ဉာဏ်ပြုနေတာလဲတဲ့အဲတော့ရှင်မရရွယ်ဆိုတာဒီရွယ်ဆိုတာကဘာလဲငါးပြာအယုံကံကုန်တရားတွေကိုခံစားလို့ခေါင်းလုံးချင်းညာကိုယ်ရဲ့မင်းကြီးကိုတရားပြင်နေတော့ဓနပါဠိရန်တော့ကိုယ်ရဲ့မင်းကြီးကိုဥယျာဉ်ထဲမှာတရားသွားအထုံးနေတာဘူးညနော်အမှန်တော်တော်အံဩသွားတယ်ဟာတက်လေးကတုံးတယ်ကြောကြည်စမ်းတရားဓမ္မတွေရှုမှတ်ပွားများနေတော့တိတ်ငယ်ရတဲ့ချိန်မှာငါးပြာအာယုကံမှုတရားတွေခံစားလို့ကောင်းတဲ့ချိန်မှာအဲ့တော့ရှင်မရကတဲ့ဟိုအင်းရတိကြောင့်လူတို့ပေါ်မှာမနေပဲနဲ့ဘာကြောင့်ယဟန်ပြောရတာလဲဆိုတော့ဥမာဓနပါဠိရန်တော့ပြန်ပြောတယ်ကိုယ်ရဲ့မင်းကြီးကိုအာတေတောတဏ္ဍန်တော်အာတေတောတဏ္ဍတောတကားတော်မိနီလောကမှာရှိတဲ့ပုဂ္ဂိုလ်တွေဟာတဏ္ဍရဲ့ခြေကျုံဖြစ်ကုန်ကြပြီ။ဒါကြောင့်ငါတဏ္ဍရဲ့ခြေကျုံဖြစ်ရှင်လို့ဒီ122ချိန်မြောက်မှာတရားစကားဝင်တာခဲ့။မေတ္တာမဆုံးလို့နော်။ဒါတရားစကားဝင်တာလေ။ဒါတဏ္ဍရဲ့ခြေကျုံဖြစ်မှာလို့နော်။အဲစောင့်နေတဲ့တတော်အောင်လို့ဆိုလို့ဒီရိတ်တာကထွက်မဲ့နေလောကထိုင်ဆောင်လာခဲ့။လာခဲ့။ဘယ်လိုထိုင်ဆောင်ပါပါပြောပြောကြတယ်ဆောင်းလောဘအဆောင်လောဘဆိုတာဆက်လာတဏ္ဍာတဏ္ဍာပါဗျာလာခဲ့ဒင်ငါ့ကိုပြစ်ချက်တာရိတ်တာထွက်တဲ့တဲ့ပဲနဲ့ဒင်ကိုအားရပါရမှာခိုင်းပြောတဏ္ဍာကခိုင်းမှာနော်လာခဲ့နဲ့ဒီတိုင်းမနေနဲ့တော့နေရတယ်ဆိုတော့ကျွေသွားတောင်းကြီးမဲကျွေသွားတောင်းရတယ်ဗျာမဲနဲ့ဒီတိုင်းမနေနဲ့ရတဲ့ရှိရဲ့ကျွေတရားတောင်းတဲ့တရားရောက်လို့ခဲ့တကယ်လို့မပီးဘူးဆိုရင်နေရံဖြစ်ပြီးပြန်လာမယ်ဒေါသမသေးပါရဲ့လာလာတော့မှလာတော့မှနော်မဲကိုရတော့ကငိမ့်နေဟုံနုနုပေါ့နော်ဒါလောဘလေးကင်းသလိုဒေါသလေးကမက်နဲ့မပယ်တတ်သမျှကာလပတ်လုံးမှာတော့အကြောင်းတက်ဆိုင်ဒင်းဆိုရထားလို့နော်အဲရောမြုံမီတောင်မီကုဆန်ပြောပါရဲ့လေမြုံမီတောင်မီကုဆန်ပြောပြောပါရဲ့လေမြုံမီတောင်မီကုဆန်ဟဲ့ကိုရောမြုံမီဆိုရင်ဒီဘက်ကလောဘဒေါသတွေရှိနေပြီလားအဲ့ရကိုမကျင်းတော့ဒင်းဆိုမျက်စောင်းပို့ချလိုက်ပါအဲ့ဒါတောက်သွားပြီနင့်တွေ့လိုက်လို့အခြားလက်တွေပါပြီဆိုရင်သွားပြီကုဆန်ပြီလာတော့တာနော်ဒါကြောင့်အမှုသိရပရိယုထာတာဝိတိကမတာဒီကိလေသာတွေကမက်နဲ့ငြိမ့်နိုင်မှာတော့ဟာကြမယ်ဟဲ့ဒီလိုမဟုတ်ဘူးဆိုရင်သူတို့ကောင်းလို့ဆိုလို့ဘဝတန်တရာလဲလို့စုံးနိုင်မှာမလားစုံးနိုင်ပါဘူးဗျာလာပြီသူကောင်းလို့ဒေါသအဲ့ဒီကမတိလိုက်တော့မောဟဒုက္ခသာဒုက္ခသစ္စာယိဒုက္ခသာဒုက္ခသစ္စာယိသန္တာမတောကိလေသာမိဒုက္ခမိတို့ဤညီညီတောက်ပြောင်းအမြဲတောင်ခံရတဲ့အတ္တဘောတိ၎င်းမိဒီကလောင်နေတာမြန်ဒါကြောင့်မို့လို့ဆရာတော်ဘုရားကဒီသန္တာပတ္တနဲ့ရှင်နည်းကြတော့လောဘလေးမြန်ပေါ်လာပြီဆိုရင်နောက်ကလောင်ပြန်ပြီအဲ့လေလောင်ပြန်ပြီ
လောင်လို့လောင်မသိတာချက်လိုက်ညံ့ညံ့ပါဗျာအဲလောသားဆိုတဲ့ကျန်းတဲ့စီလေးပေါ်လိုက်လုံမှန်ပါလေညံ့ပြောပြောပါလေညံ့ညံ့အဲမောဆိုတဲ့တော်ကောင်းကြီးကိလေသာစီလေးပေါ်လာတယ်ဆိုရင်လေလောင်ညံ့မာနဆိုတဲ့ကိလေသာစီလေးပေါ်လာရင်လေလောင်ညံ့ပြီဒါကိုစိတ်ရဲ့ဘုမတ်ပါဗျာအိမ်မှာထိုင်ပြီးတော့လည်းဒါကြီးအော်မနေဟဲ့လောင်မဲ့ပဲတော့ပြီးတော့မှာလေနေတိုင်းအင်္ဂါလိုမျိုးပြဿနာတက်နေလို့မယ်နော်အဲ့ဒါကိုစိတ်ထဲကိုမှတ်ပြီးတော့ဒါတရားသိတဲ့ပုံပေါ်တော့အော်သူဒါတရားမှတ်နေသိတာဘူးဗျာနော်အဲလောင်မြန်ပြီလောင်မြန်ပြီလို့ကဘာကလည်းရှောက်ပါဦးမာမြန်ကြောင်းမကြောင်းလားအမှန်တော့ဒါတရားနာတဲ့အော်ဒါတန်တာပဋ္ဌာနတ်ကိုအဲသစ္စာနဲ့အစစ်ချောက်ချက်တွေကဒါရှုမှတ်နေတာပါလားတရားသိတော့သိတာပေါ့ဗျာနော်ဒါကြောင့်လောင်နေတဲ့မိဒီကဝိုင်းရံပြီးတော့လောင်နေလို့တောင်းနေလောဘနဲ့တရားဒေါသနဲ့တရားမောဟနဲ့တရားသေးခဲ့တဲ့ဆိုရင်တော့တတော်ကြီးဒီဝတ်ထဲပဲပြန်နေလို့ဆုံးလိုက်တာအကြောင်းရှိပါလားရှိပါဘူးခဲ့လောဘအုပ်ချုပ်တာလောဘလောဘပါတာလောဘအုပ်ချုပ်တဲ့ကံဒီဘက်ကကိလေသာဝတ်ပြန်သွားတာအဲပြန်သွားတော့ကိလေသာဝတ်ပြန်သွားမှတော့အောက်ကလောဘခန္ဓာကံမဝတ်ကံရဲ့အကျိုးပြရခြားလားခန္ဓာဒီလိုနဲ့ပဲလုံးလေလိုက်ခဲ့တဲ့ဘဝတွေကလည်းလာကြရတာတော့ဝိစ္စရာပိုင်းလုံးလေလိုက်တာဝိစ္စရာပိုင်းလည်းလုံးလေလိုက်တာဒီများလားကိုယ်တိုင်းလားကိုယ်တိုင်းပါအဲတော့ကျေးဇူးတော်ရှင်ဆရာတော်ကြီးက7860မှာဒကာကြီးဥလာဘုရားခမရတို့ရရတဲ့ဝိသက်တဲ့ခန္ဓာကြီးကဘိုးအောင်ဒီအောင်မှာတက်ပြောင်းတဲ့ခန္ဓာကြီးပြရတယ်။မင်းကွန်စိုးကွန်စောင့်ရတဲ့ခန္ဓာကိုယ်ကြီးပြရတယ်။ခမရတို့ကဒီခန္ဓာကိုယ်ကြီးချစ်လိုက်ရခင်လိုက်ရတွေ့လာရမြတ်လို့လိုက်ရဖြစ်နေတာဘိုးပြတာဘသူရဲ့နေဆံကိလေသာရဲ့နေဆံပြောပါလေ။ကိလေသာရဲ့နေဆံကမြုံပြီးတောင်းပြီးကုသံပြီးပြောပါလေ။မြုံပြီးတောင်းပြီးကဲဒီမိဒီကဝိုင်းရပြီးတော့လောင်နေတာသူများလားကိုယ်တိုင်လားကိုယ်တိုင်ပါအဲ့တော့ကိလေသာဝတ်နဲ့ကမ္မဝတ်အဲ့ဒါကဝိပဿနာဝတ်ရလားဝိပဿနာဝတ်တွေကကိလေသာဝတ်ကမ္မဝတ်တွေပေါင်းသွားလိုက်ဒါကဝိပဿနာဝတ်ပြင်ရလိုက်ဒီလိုနဲ့ပဲလုံးနေလက်ခဲ့တဲ့ဘဝတွေကနေလာအများကြီးပါအများကြီးပါသူများလားကိုယ်တိုင်လားကိုယ်တိုင်ပါဇာတဲ့ခန္ဓာကြည့်လိုက်တော့တတော်တွေဘာဝတ်ရှိပါဝိပဿနာဝတ်ရှိပါပြောပြောပါလေဝိပဿနာဝတ်ရှိပါဝိပဿနာဆိုတာကအကျိုးပေးဝိပဿနာဆိုပါလေအကျိုးပေးဝိသနာလုံးနဲ့နိုင်တာဝိသနာပိုင်းလဲလုံးနဲ့နိုင်တာနောက်တစ်ခါဝိသနာခံရတယ်ဝိသနာပိုင်းလဲခံရတယ်ဒီမှာမြားလေးမတွေ့ရဘူးလားသရာပရဏဒီမှာသာဒီဥပပတ္တိဘဝဒါ၄ဘက်မှာ၃ဘက်ရှိတယ်အဲဒီဘက်မှာ၄ဘက်မှာခန္ဓာဘယ်နှပါခန္ဓာပဲဆိုကြည့်အောင်ဝိညာဉ်နာယောတာလိုက်၄ဘက်မှာခန္ဓာဘယ်နှပါ။အဲ၄ဘက်မှာတော့ဇာတိ၊ပါတ္တိဘဝ၊ဇရာမရဏ။ဇရာနဲ့မရဏကိုပေါင်းထားတာ။အဲနောက်တစ်ခါဇရာနဲ့ဗျာတိကိုလည်းပြန်ပေါင်းထားတာเนาะ။အဲ့တော့ဒီမှာတက်မြားလေးပြတာကြည့်တော့ဘာဝဲရှင်ပါ။ဘာဝဲရှင်ပါ။ပြောပြဘာဝဲရှင်ပါလဲ။ဘာဝဲရှင်ပါ။အဲဘယ်ဘွဲ့နဲ့ဘယ်ဘွဲ့။နေဘွဲ့နဲ့လေးဘွဲ့။သစ္စာနဲ့ပြောတော့ဘာသစ္စာ။ဘာဝဲသစ္စာ။အဲ့ဒါဆိုရင်ဒီဒုက္ခသစ္စာဝိပါကဝင်ကြီးအလိုလိုရခဲ့တာလားအကြောင်းတရားတာလားအကြောင်းတရားပါဘုရားအကြောင်းတရားသစ္စာတိကရလားမတိကရလားမတိကရပါဘုရားမတိတာကဝိပါကဘုံဘဝတွေကိုနှစ်သက်တာကဝိပါကဘယ်ရောက်ပြီးတော့ဆွလန့်တာကဝိပါကပြန်လဲပြုလို့တာဆလာသင်္ခါရဝိပါကတိတ်ကပြုလို့တာဒီသင်္ခါရယနေ့ပြစ္ဆုတ်ပါမှာပြုလို့တာဒီကမ္မဘဝသင်္ခါရနဲ့ကမ္မဘဝဝိနည်းပြောတော့ဘာဝကမ္မဘဝကဲသူရဲ့အထက်မှာဘယ်လိုရှိလဲ။ဒါကြောင့်ကိလေသာရဲ့အုပ်ချုပ်မှုကိုခံရတာနော်။ဒါကြောင့်ကိလေသာရဲ့အုပ်ချုပ်မှုနောက်ခန္ဓာကံ။အဲ့တော့ကံရဲ့အကျိုးပေးကတော့ခန္ဓာ။ခန္ဓာရဲ့လမ်းစဉ်ကဩနာပေ။ဒါကြောင့်ဒကာတော်မင်းကြီးကျုပ်ရန်ပြုလာတယ်ဆိုတာအတိတ်ကတဏ္ဍာတော်။တဏ္ဍာရဲ့ချင်းကျုံရှင်မှလွတ်ရှင်လို့ကျုပ်ရန်ပြုလာတယ်ခင်ဗျာ။ဒါတော့ဒကာတော်ခင်ဗျာမင်းကြီးများတဲ့ခင်ဗျားတို့စီနေဥစားရဘလောက်ပဲခံစားနိုင်ပါလေပြောပြောရတယ်ခင်ဗျားတို့အချိန်တိုင်းတော့ဥနာသိနှိမ့်ဆက်လိုက်တော့ပဲလွယ်မလဲဗျာအာတိတော်တဏ္ဍတော်အာတိတော်တဏ္ဍတော်လောကမှာရှိတဲ့ပုဂ္ဂိုလ်ရာတဏ္ဍရဲ့အခြေညွန်နေဖြစ်ကုန်ကြပြီဒါကတဏ္ဍဆိုတဲ့ကိလေသာမိဒီကဝယံပြီးတော့လံငဲလို့ဒီဘက်ကကိလေသာဝင်တဲ့ကမ္မဝင်တဲ့ပေါင်းနေတာဒါကကိလေသာဆိုတာညွန်းချောင်းတယ်ဝိစ္ဆရာကလုံးလေလိုက်နောက်တစ်ခါမှလာဝိသရာချင်းကုန်တာဝိသရာပိုင်းလည်းချင်းကုန်တာဘာနဲ့ချင်းမလားညံ့ဉာဏ်ချောင်းနဲ့ချင်းကုန်ပဲတာ
ပြောပါရဲ့နိမိတ်တော်ရဲ့စိတ်ကိုပြောပါတယ်ဒါကကုဆောင်တာကဝိစနောက်လိုက်ကပြန်လေအဲ့ဒါကဆွဲလိုက်တာကဥပါဒံဟုတ်ပဲဝိစတဏဥပါဒံသစ္စာလေးပါးကိုမသိတာကဝိစဘုံဘွားတွေကိုနှစ်သက်တာကမရမိနာဆွဲလိုက်တာကဟုတ်ပါဘူး။ကဲသစ္စာလေးပါးမှာမသိတာကတဘွားလည်းမသိတာကဘွားတိုင်းတာ။ဟုတ်ပါဘူး။အချိန်နဲ့မသိခဲ့တာကအချိန်ချင်းမသိခဲ့တာ။အချိန်ချင်းမသိခဲ့တာ။တဘွားလည်းကဘွားတိုင်းတာ။ဟုတ်ပါဘူး။အဲဒါကြောင့်အဝိဇ္ဇာရဲ့အုတ်ချုံမှုကိုတန်တရာဆက်ဆက်ကခံရတာကိုမြင်လွယ်ထင်လွယ်ပေါ်လွယ်စေခြင်းလို့ဆရာတော်ဘုရားကြီးကအဝိဇ္ဇာရဲ့ဘေးနားမှာဘာလုပ်တာ။ဟုတ်ပါဘူး။ဒါကဝိုင်းကြတာနော်။ဒါဆရာတော်ဘုရားကြီးကတောင်းလို့အဝိဇ္ဇာရဲ့အုတ်ချုံမှုကိုခံရတာ။ဒါကြောင့်သတော်တော်ဘာလို့လဲဝိုင်းဘာလို့လဲဟဲ့အဝိဇ္ဇာကလည်းလာခဲ့တင်ဆက်ရပြီတော့တွေ့တယ်ဘယ်လိုဆောင်ငါပဲဝိဇ္ဇာကသတော်တော်ကဘုံလုံးပါပဲနော်ဟဲ့ဒါကြောင့်ဝိဇ္ဇာရဲ့ပြိနာမှာဝိုင်းတာဟဲ့လားတန်တရာဆက်ဆက်မှာဝိဇ္ဇာရဲ့အုပ်ချုပ်မှုကိုခံရရတော့အဲဒီမှာကြည့်ရတာလေးကဝတ်တွယ်ပုံပြအောင်ပြတယ်ဝတ်တွယ်ပုံပြအကျိုးလေးတွေကနော်အဲဒါလေးကဝတ်တွယ်ပုံပြပြီးတဲ့မှာဒီဘက်ကတဏှာနဲ့ဥပါဒ်ပြောပါလေတဏှာနဲ့ဥပါဒံတဏှာလည်းသတော်တော်ဒီမှာကြည့်တော့ဝိုင်းတာဒါကဥပါဒံကလည်းဝိုင်းတာတဏှာတွေကကြုံရဘောကြာရဘောမှာပြောကြတယ်ပိုးပြောတာကငါးပြာအာယုံကာမောပိုးပြောတာဘာလဲငါးပြာအာယုံကာမောကဲပြောပါမယ်သတော်တော်ညိတ်တာနဲ့အိမ်နဲ့ဘယ်ဟာပြောလဲကပြီးတော့နာနာတာပိုးပြောလို့စီကိုသွားမှာဝိုးပြာပြီးလို့ချင်းဒါတော့အဲ့တော့ကြည့်တော့တော်တော်ကိုယ့်ကိုယ်ကိုမပြောဘူးလားပြောပါရဲ့ပြောပါရဲ့ဒါချုပ်ပဲမင်းကိုယ့်ကိုယ်ကိုတော့အေးစေးပေါ့အဲ့ဒီမှာနေရတာစင်ကြီးလာပေါ့အဲ့ဒါဒီလူတိုင်းပဲအလုံးအလုံးပါပဲဗျာသူများစီသွားနေရတာနဲ့ကိုယ့်ကိုယ်နေရတာဘယ်ရပြောအလုံးပြောဘယ်ရပြောကဲသူများစီသွားပြီးတော့ဧည့်သည်လောရတာဗျာသူများကြီးဆိုတာအာမနာရဘူးလားအဲ့ဒါကြောင့်သူများစီကိုယ့်ကိုယ်ကိုဆိုတော့မပြောဘူးလားဒါစိတ်ထဲရှိတာပြောတော့မပြောဘူးလားပြောပါသူများစီသွားရင်ဟာမြန်မာကြီးရတယ်ဝကြီးရတယ်ဒီကြီးရတာဒါနဲ့ပဲကဲအာနာမြောင်ကိုယ့်ကိုယ်ဆိုတော့အေးစေးစေးမနေရဘူးလားမနေရဘူးအဲကိုယ့်ကိုယ်ဆိုတော့အေးစေးစေးမနေချင်ဘူးလားဒါပဲကိုယ့်ကိုယ်မပြောဘူးလားပြောပါအဲ့ဒါဘုရားကလည်းပြောတယ်ပမတ်တ္တာအာမယာစတ္တတော်တကပြာတိတာပုထုဇဉ်တွေရဲ့အမျက်နေတာပယ်လေးပေါ့ကဲဒါတော့ကိုယ့်ကိုယ်မပြောဘူးပြောပါအာသတ်တပြေးပြေးတော့နည်းလားအစောကအာကုပြောပါတယ်ဗျာပြောပါတယ်ဗျာအပယ်လေးပုံလည်းဗျာအာဥညာနဲ့ပြီးရတိုင်းစားမှာပြီးတော့အဲဒါအပယ်လေးပါရောက်ရှိလို့ရောက်တာလားကိလေသာနဲ့ကမ္မဝေကြောင့်လားကိလေသာနဲ့ကမ္မဝေကြောင့်လားတဏှာနဲ့ဥပါဒံပြောပါလေတဏှာနဲ့ဥပါဒံအဲတဏှာဆိုတာမရသေးတာကိုတွေးချင်တာဥပါဒံကရှားပြီးသားကိုစုပ်ကန်ထားတာဥပါဒံပါလေရှားပြီးသားကိုစုပ်ကန်ထားအဲတဏှာနဲ့ဥပါဒံပြောပါလေတဏှာနဲ့ဟဲ့တဏှာကိုသရောနဲ့အစင်းအတန်နဲ့ရတာပြည့်စည်ရအာယုံဘာဘာကံကုန်တရားကိုနှစ်သက်တာကတဏှာမရပင်တော့ဆွဲလန်းတာကတဏှာနဲ့ဥပါဒံတဏှာနဲ့ဥပါဒံမှာဒီမှာဝိုင်းနဲ့ပြန်ဆက်အောင်ထားလိုက်တာဘာကြောင့်ဆက်တယ်တတဝါတွေဟာကြုံရဘဝကြံ့ရဘဝဖြစ်ရဘဝမှာပြောကြလို့တဲ့ဗျာနော်အဲဒါကြောင့်သရောလို့ဆိုလို့ကြုံရဘဝကြံ့ရဘဝဖြစ်ရဘဝဆိုတော့ဆရာတော်ကြီးကဥပမာပေးတာကတော့မစင်တွင်းတဲ့ရတော့မစင်တွင်းတဲ့မှာပြောတာပဲကိုယ်ကတော့ဒီမစင်တွင်းရတော့ဒီမနာပါလေသူတော်ကြည့်လိုက်တာဟဲ့နန်းနန်းစောစောနဲ့နေပြရတယ်ဒီလောက်ကလေးကိုငါတော့ဆယ်လိုက်ပေါင်းနေအဲဆရာကနာပါလေပေချမ်းနေပါလေခဏဖြစ်တာပေါ့နာသူကတော့ဟာတော်တော်ကြိုးအဲ့ဒါမနေနိုင်ဘူးမနေနိုင်ဘူးအဲသနာပါလေသူ့ကိုငါရှင်မွေးလေးပြန်တောင်းမယ်အဲသူ့ကိုကြားနာလေးအဲရွက်ကတော့ရွှေတောင်ချတောင်းမယ်သူရွှေချပြီသူမနေဘူးကျုပ်ကလည်းမစင်တွင်းနဲ့ပဲပြောတယ်တဲ့အဲ့ဒါကိုပြန်ပို့ပေးပါ။ဘာနဲ့ပါကြောင်းတဏှာနဲ့ဥပါဒံပြောပြောပါရဲ့လေ။တဏှာနဲ့ဥပါဒံ။ကဲမစင်တွင်းနဲ့ကတော့မစင်တွင်းနဲ့မပြောဘူးလား။ပြောပါရဲ့။အဲ့ဒါတရားရဲ့တတိလာကိလေသာရဲ့တတိလာ။ကိလေသာရဲ့တတိလာ။တဏှာနဲ့ဥပါဒံပြောပါရဲ့လေ။တဏှာနဲ့ဥပါဒံ။ဟုတ်ကုအနေနဲ့ကတော့နေခိုင်မယ်ဒီဘက်ကဆယ်လံဥပဒ်ကထားပြီးမြင်တယ်။ညသူကပြောရဲ့လား။ပြောပါ။ကဲဘယ်ပြောမလဲသူတော်လို့လေကဲဝါရင်3လပြည့်အောင်ရရမလား10ရက်ပြည့်ရင်ပြန်ပါလား10ရက်ပြည့်ရပါလားရှင်ဒီဘုန်းကြီးဒီနေ့စောစောစီစီတက်လာလူပြဿနာရှာခဲ့ချင်တော့
အဲ့တော့ဒီတော့ပြန်စင်းလိုက်လို့ဆရာတို့ပြီးတဲ့ဥမာရှင်းပါတယ်ဗျာနော်အဲ့တော့ကြည့်တော့ကိုယ့်ကိုအဲ့ဒီဘက်ကချိန်နေတဲ့ခါတည်းကကိုယ့်နေရာတနာလေးမပြန်ဘူးလားမှန်ပါဗျာဒါဆရာတို့ဥမာပြီးတော့ဗျာတော့ဆိုတော့မပြောရဲပါဘူးဗျာခင်ဗျားတို့ဟိုလောက်နေဥမာပြီးပြီးတော့ဟာလောက်လို့ပျော်နေဖြစ်မှာပေါ့လို့ဥစဉ်တို့ပြောရိုင်းတော့ပြောပြောနေတော့ရှင်ပြတော့အမပြောဘူးဒီလိုနောင်တော့လေအလုံးမပြောဘူးမပြောအချင်းဒါဆရာတို့ကဥမာပြီးတာပြောပြတာနော်ကံမြင်လဲဆွေးနေတာတိတ်ကြောက်ဆရာကောင်းတာနော်ကိလေသာရဲ့တတိကမြုံမီတောင်မီကုဆတ်ပြောပါလေမြုံမီတောင်မီကုဆတ်ဟဲ့ဒီမီးတွေရှိနေတဲ့အတွက်ကြောင့်ဒီလိုအောင်လို့ဆွေးနေတော့ဘာဝိတ္တိနဲ့ချင်းပေါ့ကိလေသာပေါ့ပြောပါလေကိလေသာပြဲလောကမှာဆက်လာကံတာကံပါဟဲ့ကံကြီးတဲ့အတွက်ကသင်္ခါရနဲ့ကမ္မဘဝပြောပါလေသင်္ခါရနဲ့ကမ္မဘဝကမ္မဘဝကဘယ်နှပါကမ္မဘဝတဲ့ဒီမှာကျတဲ့အတိတ်ကပြုလုပ်တာဒီသင်္ခါရအတိတ်ကကံတရားတွေကတော့ပြည့်ပြည့်ဝဝကျူးပြီးတော့တယ်တကယ်တော့ကံဒီကပြည့်ပြည့်ဝဝကျူးပြီးတာကိုမြင်လွယ်စလို့ဆရာတို့ရဲ့ဒီမှာဝိုင်းပြီးကံရဲ့ပုတ်ချုံမှုကိုတဝက်တစ်ပြက်ခံရတာလားပြည့်ပြည့်ဝဝခံရပြည့်ပြည့်ဝဝခံရအဲဒါကဒီမှာဝိုင်းမှာအတိတ်ကဒီမှာရှင်ရပစ္စုပန်မှာရှိတဲ့ကံမဘဝကိုတော့ပစ္စုပန်ကံကိုတော့ပြုပြင်လို့ရတယ်အဲ့ရရည်ပစ္စုပန်တည်းမှာပြည့်ပြည့်လျာကကံဘောကိုညံစင့်ရဘဝတည်ကျုံပြီးတော့ကံဘောကိုညံမစင့်ရဘဝတည်ကျုံပြီးမယ်ဒါကြောင့်ဒီနေရာလေးကိုသူကနည်းနည်းလေးချားပြရတာအဲ့ဒါကိုစလို့လလို့ဖိုက်ရင်ရတယ်ဟလို့ဖိုက်ရင်ရတယ်လလို့ဖိုက်ရင်လွတ်မြောက်ချောင်းဟလို့ဖိုက်ရင်ဖတ်မြောက်ချောင်းဒါလလို့ဖိုက်ရင်လွတ်မြောက်ချောင်းလွတ်မြောက်ချောင်းလို့ပြီးလွတ်ချင်ရင်ကံဘောကိုဘာစင့်ရလဲညံစင့်ပစ္စုပန်ကံပြောပါရဲ့ပစ္စုပန်တိတ်ကကံကတော့ကျွန်တော်တို့ဒီမှာပြိပိဝဝကျွေးတော့ကံမဝပစ္စယချမ်းအဲပြိပိဝဝကျွေးတော့ဆိုရင်သင်္ခါရဆိုတဲ့ကံကသင်္ခါရပစ္စယဝိညာဉ်ခန္ဓာဘယ်နှပါ့ဘယ်ဝထက်ပို့ပြီလဲဝိပါကဝပြောပါရဲ့လေဝိပါကဝအဲဝိပါကဝညာတယ်ဆိုတာအလိုလိုလားအကြောင်းယူလားအကြောင်းယူပါတိတ်ကကံဒီကသူ့ရဲ့ချက်မှတ်မှာကိလေသာအုပ်ချုပ်တာဒါတော့ဒီဟာကျတော့ကံမဘဝကံမနဲ့ဘဝကိုဒီနေရာကျတော့ဦးဇင်းတို့နောက်တနည်းကဖရာယဟန်တာတွေကုသိုလ်ပြုလုပ်ပုံနဲ့ဥဒုဇဉ်တွေကုသိုလ်ပြုလုပ်ပုံကွာခြားလို့ဖရာယဟန်တာတွေကုသိုလ်ပြုလုပ်တဲ့ကံမကိုဘဝတန်ကျုံပြီးတော့ကြောက်ပြတော့မျိုးစေ့တင်လိုက်တယ်လို့ပဲအဲဒီဘက်ကအပင်ပြန်မပေါက်တော့သူတို့ကတော့ဦးဇင်းတို့ကုသိုလ်ဇဉ်တွေကတော့ကြောက်ပြပါအောင်မဟုတ်ဘူးရေကောင်းပြီးမှမှမျိုးစေ့ချလိုက်တယ်ဖက်ကနေတော့ပြန်ပြန်ပေါက်မှာဘာကြောင့်လဲဆိုတော့မြုံမီတောင်မီကုဆတ်မီဆိုတဲ့ကိလေသာမျိုးငြိမ်းနေတယ်ဒီအဲ့ဒီကိလေသာမငြိမ်းသမျှကာလပတ်လုံးကတော့ဘဝတန်ခရာကဒီလိုပဲဆက်နေပြီးတော့တွားနေမှာနော်မြုံနေတဲ့ကိလေသာတွေတောင့်တဲ့ကိလေသာတွေကုသမဲ့ကိလေသာတွေမဲ့ရင်အင်းနဲ့ငြိမ်းမှကံမနဲ့ဘဝကဆက်မှာဘူးပြန်နော်ခုတော့ကံမနဲ့ဘဝကဆက်နေမှာပဲရေကောင်းပြီးမှမျိုးစေ့ချလိုက်တယ်အဲဒါကြောင့်ဒီလိုကကံမနဲ့ဘဝကိုအဲဆက်ထားရဒီဘက်ကဆက်တယ်ဆိုရင်တော့ဒီဘက်ကဇာတိတွေတွားမှာပဲနော်အဲ့မဆက်ဘဲနဲ့ကံမနဲ့ဘဝကိုချမ်းနံကိုကြိုးစားဖို့မလိုဘူးလားမှန်ပါဗျာကဲချားခြင်းလည်းဆိုရင်ကံဘဝကိုပါဆင်းရမယ်ဉာဏ်ရှိရပါပြောကံဘဝကိုပါဆင်းရမယ်ဉာဏ်ရှိရပါအဲ့ဉာဏ်ရှိတော့မိလောင်လို့လောင်မန်းသိအောင်ကြိုးစားဖို့မလိုဘူးလားမှန်ပါဗျာဘဝလေးပေါ်လာရင်ဘယ်လိုမှမလောင်မြန်ဘူးဒေါသလေးပေါ်လာရင်လောင်မြန်ဘူးဘဝလေးပေါ်လာရင်ကိလေသာမိလေးပေါ်လာရင်လောင်နာကိုလောင်မန်းသိတာတခြားလားဉာဏ်မှန်ပါဗျာလောင်နေတဲ့ခန္ဓာကြီးကဘာတက်စာသိတဲ့ဉာဏ်ကမဂ္ဂသစ္စာထိုင်နေမှာတော့ကမ္မနဲ့ဘဝဆက်စရာလိုပါအောင်လားကမ္မနဲ့ဘဝဆက်စရာလိုပါအောင်လားကမ္မဘဝပါဆင်းတယ်အဲကမ္မဘဝပါဆင်းဘယ်ကတော့ဇာတိအဲနောက်ဥပပတ္တိဘဝဥပဆိုတာရှိပတ္တိဆိုတာရောက်တာဘဝဆိုတာဘဝကိုရောက်ရတဲ့ဘဝကိုသင်္ခါနီချုပ်ပြီးတော့မြင်နေတာဥပပတ္တိဘဝလို့သုံးတာစာပေတိုင်းတော့ဘဝကိုပါလို့ရှိတာပေါ့ဗျာဒါဘုဒ္ဓကမှတ်တာပေါ့အဲတော့ဒီဘက်ကဥပဆိုတာရှိပတ္တိဆိုတာရောက်တာဘဝဆိုတာဘဝရောက်ကြောင်းကိုရောက်မဲ့ဘဝကိုကြိုတင်ပြီးတော့မြင်နေတာအဲ့တော့မြင်နေတဲ့ဆရာမိမိရောက်ရမယ်ကဥမာလိုကိုပြောမယ်ဆိုရင်လူဖြစ်မဲ့ဆိုတော့မိဝမ်းရေတော့ကပလာနေတော့လာကြုံမြင်နေတာနတ်ပြိမဲ့ဆိုရင်ဘုံမိမ့်မှာပြတ်တက်တယ်ပေါ့ငရဲကြမဲ့ဆိုရင်မိတော်မိလျာကြီးကိုယ်နဲ့ကြီးကြီးဆွဲနေတာမြင်မြင်မှာတိရစ္ဆာန်ဖြစ်မဲ့ဆိုရင်ခွေးပါကြီးတွေနောက်ပါကြီးတွေဝက်ပါကြီးတွေကြိတ်တာဖြစ်မဲ့ဆိုရင်ဆက်ရမယ်တောက်ရမယ်ဝေးရမယ်မြင်ရမယ်ထိုင်ရမယ်အဲ့အရာကြီးတွေသူတော်တော့သင်္ကန်းကြီးနမိတ်ကြီးကြိုတင်ပြီးတော့မြင်အဲ့တော့တိတ်ကြောက်စရာကောင်းတာနော်တို့တော်တော့ခုကလေးကကံကိုဘာနဲ့ပြတ်လဲ
မဖြစ်လို့ကတော့ဥပက္ခဘုရားပြန်မရောက်ဘူးလားဘယ်တော့ကိလေသာဘုရားနဲ့ဓမ္မဘုရားအကြောင်းတရားရလာတဲ့ဥပက္ခဘုရားကျောင်းဒီပရိစ္ဆာကျိုးဒီဟုတ်ပါအလိုလိုလားအကြောင်းယူလားအကြောင်းယူပါဘယ်ဒီဘက်ကအကြောင်းယူတော်လို့ဥစဉ်လို့လက်လက်ကိုပြလိုက်တော့ဒီလုံနဲ့ပဲလုံးလေလက်ခဲ့တဲ့ဘဝတရားနေလာအများကြီးလားများလိုက်တယ်မှာလောဘမိကလည်းလာဒေါသမိကလည်းလာမောဟမိကလည်းလာလောင်ခံရတာသူများလားကိုယ်တိုင်လားကိုယ်တိုင်ပါလောင်နေတဲ့မိတွေကတရရဲ့လားနေတိုင်းလားနေတိုင်းပါပဲ။အချင်းချင်းလားအချင်းချင်းလားအချင်းချင်းပါ။အဲနောက်တစ်ခါခန္ဓာကိုယ်ရဲ့တတော်လုံးတက္ကတိမိဇာတိမိကလည်းလောင်စရာမိကလည်းလောင်။အဲနောက်တစ်ခါမရဏမိကလည်းလောင်။ဒါတော့ဇာတိမိဆိုတာဝိကရေကတတော်လုံးခန္ဓာရတာအဲ့ဒါမိလောင်ခံရတာ။ဒါကြောင့်ဝတ်တဲ့ငယ်ပြောတာနော်။ဇာတိဆိုတဲ့ဒီခန္ဓာကြီးရတာလည်းမိလောင်ခံရဇာတိမိဒုက္ခသစ္စာစရာပီဒုက္ခသစ္စာစရာဆိုတဲ့မိကလည်းတောင်းချလိုက်တာငယ်စဉ်ကကြီးလင်းပြတ်သားတဲ့အတိုင်းကိုရှိတော့ဆွေနေပြူလာပဲသွားနေချူလာပြီးပေနေတွန့်လာပြီးခန္ဓာကိုယ်ကြီးကပုံမမဆွမ်းဖြစ်လာတယ်စရာမိကတောင်းနေတာသူနဲ့တွဲရဲ့ယာရီမိကလည်းတောင်းရဲ့အဲနောက်ဆုံးဒီခန္ဓာကိုယ်ကြီးကလည်းတော်တော်တရားမယ်မရဏမိကလည်းလောင်နေတာပဲမရဏမိဒုက္ခသစ္စာမရဏဓမ္မပိမရဏနာတိတော့နေဝေနံပစ္စဝိတပ္ပမတိတေယံသောတရားရှိတိတေယံသောတရားကိုမနောဆန္ဒယေဧသောနေခြင်းမပြေစင်ရင်ပွားများအတုပေးရမယ်ဝေနတုတ်တာမနောအဲဒါကြောင့်ဝေနတုတ်မြတ်တုံးလုံးတာရွတ်လိုက်လို့ယောဂီတွေလည်းနောက်ကတိပြောပုံမယ်အဲ့တော့နော်ဟဲ့ဒါကြည့်လိုက်တော့ဒီမှာလောင်နေတာလောင်နေတာလောင်နေတာဇာတိမိစရာမိမရဏမိတိကလောင်နေတာကသူများလားကိုယ်တိုင်လားကိုယ်တိုင်ပါအဲ့ဒါခန္ဓာရတူတိုင်းလောင်ပြောပါရဲ့လေခန္ဓာရတူတိုင်းလောင်တရားရှင်ကိုတော့မကြည့်တော့ရှောင်လွတ်လို့မရတော့တရားအရှင်အနန္ဒာကိုတော့မကြည့်ကြဘူးဘုရားပြိဋိဗံဆံမှန်ကြီးဘုရားရှင်တို့မြတ်နေသက်စေတဲ့အချိန်မှာဘုရားရှင်ကိုတော့မကြည့်ရဲ့ခန္ဓာပုံမှာယောယောပါလေချင်ပြီးတော့ကြာတယ်အဲ့တော့ကြာလာတော့နောင်တော်ဘုရားရဲ့ခန္ဓာပုံမှာသိရတယ်ပြောင်းပြီးပါဗျာအဲ့မှာခန္ဓာကိုလှမ်းပြီးတော့ပယ်လိုက်တဲ့အချိန်မှာဘုရားရဲ့တိုင်းရည်ကကြည်လင်ဝန်ပါနေတယ်ဆွတ်လိုက်တယ်တိုင်းရည်ပုံပြီးတော့ပါအဲ့တော့ရှင်အနန္ဒာသေကောင်းတော်လာဟိုးနော်တော်ပြရဲ့ဘယ်လိုကြည့်ရတာလဲအဲ့တော့ကြီးလင်းဝန်ပတ်ပြီးတော့အမှန်တမ်းအဲဒီဘက်ကဦးစင်းတို့ကြီးညိုဝတ်တဲ့နော်တော်ပြရဲ့ခန္ဓာကိုယ်ကြီးကဘယ်ရလို့ပြီးတော့ဒီနေ့မှသိချာလေးကြီးမိတယ်ဗျာလက်နဲ့ကြည့်လို့ဆွလိုက်တယ်မှာတားရည်ကတွန့်ချင်ပြီးတော့ပါလာတာအေးရှင်သားအနန္ဒာရဲ့ညီတော်အနန္ဒာငါဘရားရဲ့ငါဘရားလည်းသိညို့လို့ပဲခန္ဓာပဲကွယ်တဲ့ခန္ဓာရမှာတော့ငါဘရားလည်းအနှိမ့်ဆက်ခံရတာပေါ့ခန္ဓာရမှာဘာလဲငါဘုရားရှင်ကုရောမြတ်ကြီးရဲ့အညာမပေးဘူးကွာဒီခန္ဓာကိုယ်ကြီးကအဲ့တော့ငါဘုရားရှင်ကုရောမြတ်ကြီးရဲ့ခန္ဓာကိုယ်နဲ့ဇရာမီးလေးအောင်နောက်မရဏမီးဆိုတဲ့ပြိဋိဘံဆံရောင်းမယ်ပဲတဲ့ခန္ဓာရှိလို့ကတော့ရှောင်လွတ်လို့ရပါမလားမရပါဘူးဘုရားတောင်မှရှောင်နေရမှာတော့သူတော်လုံးစုံကဘာမှမလုပ်နဲ့ဗျာဒါကြောင့်ဒီဝိသ္စနဲ့ခန္ဓာကိုယ်ကြီးမှာလွတ်အောင်ကြိုးစားဖို့မလုပ်ဘူးလားမလုပ်ပါဘူးဇာတိမီးကလည်းတောင်ဇရာမီးကလည်းတောင်အဲမရဏမီးကလည်းတောင်နေတယ်ပကတိမီးကြီးကအဲနောက်တစ်ခါကျွန်တော်ကိလေသာမိလောဘဒေါသမောဟနောက်တစ်ခါကကျိုးဆက်မိတွေကလည်းလောင်နေတာ။ဘာမိလောင်လဲ။ကျိုးဆက်မိဆိုတာကဘာလဲဆိုရင်တောကပရိဒီဝါဒုက္ခဒေါမနတာဥပါယ။ကဲတောကဆိုရင်ဆွေရင်မှုတွေဖြစ်လာပြီ။ဒါပြဆွေရင်မှုတွေဆိုရင်အဲလိုဆွေရင်မှုတွေပုံမှန်မှုတွေဖြစ်လာတယ်ဆိုရင်ဘာလောင်ခံရတာ။မိလောင်ပါဘူး။ပြောပါဘာလောင်ခံရတာ။မိလောင်ပါဘူး။အဲတောကဆွေရင်ဘာသာရာငိုကြွေးတာမျက်ရည်ကျပြီးတော့ငိုကြွေးတယ်ဆိုတာဘာလောင်ခံရလဲပြောပါဘာလောင်ခံရလဲဘာလောင်ခံရလဲအဲတော့ကပြီးကလုံကကိုကြီးဆင်းရင်ဒုမနတာဆင်းရင်ဆင်းရင်ဥမာရတာပြစ်စော်ပူလုံးရင်တခါတခါသမင်းစားရည်ပြက်အဲဒီကတည်းကအိမ်ထဲမှာပေါက်ကြည့်ပေးလို့သူများများလည်းမကြည့်ဘူးငါများလည်းငါမကြည့်ဘူးတော့ဘယ်ကမှငါအိမ်ထဲမှာပဲကောင်းတယ်ဒင်းတို့မျက်နှာငါမကြည့်ဘူးငါ့မှာရိတ်တာသွားတာကောင်းတယ်လာကဲရိတ်တာတော့လည်းပြန်လေပြီးတော့အဲအိမ်မက်ကြီးကကောင်းပါလေရိတ်တာလာတာမလွယ်ပဲအဲ့တော့ဒီအဲ့တော့ဒီမိကြီးကလောင်းနေတယ်တော်တော်တော့ကမိကြီးကတော့ကတော့မနတာဥပယတာဒီတရားငါးချက်ကတော်တော်လို့တရားထဲပေါ်လာတာနေတိုင်းပါနေတိုင်းပါဒါဆိုရင်တော့တော်တော်မိလောင်တော့လောင်မှန်းပြီးတော့ခတ်တယ်တော့ငြိမ်းကြီးလေးတာတည်အောင်တော့ပါဗျာမိလောင်တော့လောင်မှန်းပြီးတဲ့ပုံကဘုရားကပြန်ပြီးတော့ကူးဆက်ပါမလားဆက်တော့ပါပြောပြောကုဆတ်ပါမလားဆက်ပါပါအဲတော့မြုံကြီးတောင်ကြီးအဲကုဆတ်တယ်မိဒါတော့ကုဆတ်တယ်မိဆိုတာဝိတိတ်ကမှလွန်ကျူးသွားတယ်အဲတော့ကုဆတ်ပြီဆိုရင်တော့ကံကမြောက်သွားကုဆတ်ပြီဆိုရင်သွားပြီနော်အ
ဲလည်းတော်တော်အဆုံးနဲ့ဒီမှာအမြုံနေတဲ့မိဒီမိကတော့အဲတော်တော်လောကုတ္တရာမနဲ့ဒီမှာရမှာဘူးပြတော့အဲဒီဘက်ကတောင်းကြီးနဲ့ကူးဆက်တဲ့မိကတော့အဲတော်တော်အဆုံးနဲ့တော့ဝိပဿနာမနဲ့ဒီရံဒေယလီဝိပဿနာမနဲ့ဝိပဿနာမမှာလောကုတ္တရာမနဲ့တဆင့်သွားဝေးရတာမိလောင်တာကိုလောင်မန်းသိရပြောရရင်မိလောင်တာပါအဲဒါကိုဆွေးရစီလေးနဲ့ပေါ်လာလို့ဆိုရင်လောင်မြန်တယ်ကိုယ်ဆွေးစိတ်ကိမြန်ပေါ်လာပြီဆိုရင်ဟဲ့ကိုကျွေးစိတ်ကိမြန်ပေါ်လာပြီဆိုရင်ဟဲ့မိလောင်ပန်းတာသူများလားကိုယ်တိုင်လားကိုယ်တိုင်ပါဒုက္ခတာဒုက္ခသစ္စာယိဒုက္ခတာဒုက္ခသစ္စာယိတဏ္ဍပတောကိလေသာမိဒုက္ခမိကျိုးဆက်မိလို့ယိညီညီတောက်ပြောင်းအမြဲလောင်ခံရတဲ့တဲ့သဘောဒီ၎င်းဒါကြောင့်မိလောင်တာကိုလောင်မန်းသိတဲ့အခါကျတော့ဘာဒီဘက်ကလွန်ချူတာဖြစ်ပါဖြစ်ပါပါဘုရားပြောပြလုံချတာဖြစ်ပါမလားဖြစ်ပါပါဘုရားကူးဆက်တာဖြစ်ပါမလားဖြစ်ပါပါအဲလောင်နာကိုလောင်မန်းသိတဲ့အခါကျတော့ဟာကူကတခြားလောက်မလားညင်းရမလားညင်းရပါပါညင်းရစတာမယ်ရင်အင်းနဲ့ညင်းပြောပါလေမယ်ရင်အင်းနဲ့ကြည့်ပြောရဆိုရင်ကိုယ့်အညီမိတွေလောင်နေတာလောင်နေချိန်မှာကိုယ့်ရေမုန်းတွေနဲ့တွားပြီးတော့ပြန်နေပြန်နေပြန်နေဟာဒါဆိုရင်ဒီအကြီးကချိန်နေတော့မိတွေမေးကောင်းပါဘူးဗျာတိမ်ကြီးကိုမိလောင်နေတာလောင်လို့လောင်မန်းမသိဘူးအထိုင်ကြည့်နေဟာတိမ်တိမ်ကူသာကူသာကူသာဒီလိုနဲ့ပဲကူပြီးတော့လုံးလေပိုက်နေတာအားရရှိလာဖြစ်ပါတယ်။အဲခုဆိုရင်တတော်လို့ဆိုလို့မိလောင်တာကိုလောင်မန်းသိသွားတယ်။မိလောင်တာကိုလောင်မန်းသိတော့လောဘစိတ်ကမြပေါ်လာရင်လောင်မြန်တယ်။ဒေါသစိတ်ကမြပေါ်လာရင်မောဟစိတ်ကမြပေါ်လာရင်လက်တော့ဆိုရင်ချမ်းသာမိလောင်ခံရတာ။ကဲတော့ကဆွေစိတ်ကမြပေါ်လာရင်လောင်မြန်သည်ပြောပါလေ။လောင်မြန်သည်။အဲတော့ကပရိဒီဝငူကျွေးစိတ်ကမြပေါ်လာပြီဆိုရင်လောင်မြန်သည်။အဲချမ်းသာလောင်ခံရတာ။ကိုယ်စိတ်စေရင်ပေါ်လာပြီဆိုရင်လည်းလောင်မြန်တယ်။ဒါဆိုရင်နောက်တဲ့တော်တော်တို့ဥပယတာပြင်းစွာပူလောင်တဲ့မိလေးဖြစ်လာခြင်းလောင်မြန်တယ်။မိလောင်ခံရတဲ့ခန္ဓာကြီးကဘာသစ္စာ။မိလောင်မြန်ပြီးတော့သိနေတာကမဂ္ဂသစ္စာမှာတက်တော့အဝိဇ္ဇာရဲ့အုပ်ချုပ်မှုခံရပါမလား။တဏှာရဲ့အုပ်ချုပ်မှုခံရပါမလား။ဥပါဒရဲ့အုပ်ချုပ်မှုခံရပါမလား။ဘယ်မှတမ်းမှာတော့ကံဘောကိုဘာဆင်းလိုက်တာ။ပြင်းဆင်းလိုက်မှာတော့ကိလေသာဝင်တဲ့ကံဘောကိုသိတဲ့ဆိုတာတခြားလားသူရိယသစ္စာသိရတယ်။သူရိယရဲ့ချုပ်ရသိရမြင်ရတာ။သစ္စာရတဲ့ချက်ကဲသစ္စာတည်းချက်ဆိုင်မှာတော့မီးလောင်ခံတဲ့ခန္ဓာမှာမီးလောင်ပြီးမှယုံထွက်နေတယ်။ဒါကြောင့်မီးလောင်တာကိုလောင်မှန်းသိထားတဲ့ပုဂ္ဂိုလ်ကသူတော်ကောင်းကြီးနောက်တော့ဘုပ္ပါဝခန္ဓာကြီးမရတော့လို့ဆုံးဖြတ်တာ။ဒါကြောင့်ကိလေသာဝင်တဲ့ကာမဝင်တဲ့ချုပ်ရင်ဝိပါကဝခန္ဓာလည်းချုပ်နိုင်တယ်။အကြောင်းချုပ်ရင်အကြောင်းချင်းအကြောင်းအကြောင်းတရားချုပ်နိုင်အောင်မီးလောင်တာကိုလောင်မှန်းသိပြီးတော့နောက်ကမိတ်ဒီနေ့ဟဲ့တော့လောင်းနိုင်အောင်ဖြန်းနိုင်အောင်ကြိုးစားကြပါလို့တိုက်တွန်းနေ။နိုင်စိတ်ကိုသာဓုသုံးရင်ခေါ်။ကျေဦးစင်းတို့7 minutes ဆုံးပြီးတော့တိတ်ထားပါလေ။အခု9နာရီခွဲကန်ပြီး7 minutes မှာတုံးချက်ပြန်ဖောက်မယ်နော်။9နာရီခွဲတာနဲ့ဒီပေါ်မှာအားလုံးအဆုံးပြန်ဖြေရမယ်။ဒီနေ့7နာရီခွဲတဲ့တရားကအားလုံးသိမှာဆိုတော့နော်။